ပုပဲနေလာလဲတာ ဘယ်လေဘယ်ကောင်းလေခလေးကိုနှုတ်ပြီးကင်မှုကျွန်းနေတယ် သွားနေပုတူကလေးကြနေခဏရင်ကလေးထိန်မုံကျွေးလိုက်အောင်မ မတော်ကျမတို့မတော် အနောက်ပါလေအဲ့ဒါ အခုပိုက်ဆံမှာဆိုလို့ယူလာပေးတာ ဟာဒီမပုနေတော့ကွာ ကျုပ်ကြရဲ့ လည်းမပု မမုံတော့ဝါတာအပြည့်ရမလားတဲ့ကျုပ်ကြရှိပြီလို့ပြောလိုက်တာအဲ့လိုမျိုးမျက်နှာအဲ့ ဟုတ်လား အေး မုံကွာဆို မုံလည်းမယူဘူးစစ်တူတယ်ပြည့်ရမလားယောက်ျားလေးပြောတာယောက်ျား ဩဟုတ်လားမပုမကြိုက်ပေါ့ မကြိုက်ဘူးမကောင်းဘူးမလားအဲ့လိုမျိုးအပြည့်ရမလားတဲ့အခုလေယောက်ျားရှိပြီပြောတာ ဟုတ်လား အေး မုံလည်းမယူခဲ့ဘူး ကျုပ်တူတယ်တီး မပုပဲတော့မှာတာ ဦးတော်လေမာဒီနေ့ ဒီနေ့အလုပ်မနားရောက်လေ ယောက်ျားတစ်ထည်မတော့ပြလိုက်မပူနေမကောင်းဘူးအမိုးလို့မနာရလို့လူတော့ပြလိုက်မပူတော်လေချင်လေ ဟာမပုလိန်ပြန်ပြီမပု ခါပဲတခါပဲလင်းနာတုံနေလေးနေစီပီတခါပဲလင်းနာယောက်ျားဘာမှမဖြစ်ဘူးတော်လေချင်လေဒီနေ့ နေတော့ မနေ့စောစောဈေးလာဝဲတဲ့တော်ကြီးကတောင်းကြီးကိုကောင်းပေါ်မှာရွက်ပြီးတော့ဒန်ကြီးကဘာကြီးလဲဒန်ကြီးကဘာကြီးလဲအမလေးမသားရှက်တယ်ဘယ်လိုတည်ရင်ကောင်းမလဲမပင်မပန်းမနဲ့တည်လို့ရတဲ့နည်းရှိတယ်အဖေကပြောမှုတဲ့အိတ်သေးတွေလိုက်တော့တည်ရတယ်တဲ့ငါအဖေမနေ့ကဝယ်ခိုင်းတဲ့အိတ်သေးတွေအများကြီးရှိတယ်အဲ့ဒါလေးတောက်ပြီးတည်လိုက်မယ်ဘယ်သူမှလာမဆွဲနဲ့ဘယ်သူမှလည်းလာမဆွဲဘူးတားလိုက်တော့မယ်နော်ငါဆွဲရင်ဆွဲကြသူကလည်းသူများသားသမီးတင်ပါဦးရေးနေတယ်တားလိုက်တော့မယ်တင်းနေတော့စလုံးမလာမဆွဲရင်ငါတေးပြီးသားမအခုလာလိုက်နော်တေးနေဒီအမလေးဘလူးမလေးလာမဆွဲဘူးတားလိုက်တော့မယ် အမေကငါ့ကိုအိမ်မောနေနှင်ချလိုက် မင်းအမေက အမေကအိမ်မောနေနှင်ချလိုက် အမေကဘာလုပ်လို့တော့ ငါမှဘာအပြစ်ရှိလဲကွာအရက်တောက်တယ်ကွာဖဲရိုက်တယ်ကွာတငယ်ချင်းတွေနဲ့အပေါင်းအသင်းတွေနဲ့ဘောလုံးကန်တယ်ကွာကောင်းနှလုံးဒီလေးတွေပါလေးရှိတယ်ကွာဘောလုံးဝဲလောင်းတယ်ကွာဒါလေးပဲရှိတာငါအမေကငါ့ကိုအိမ်မောနေနှင်ချလိုက် ဟောလုံးလိမ်မာတဲ့သားကိုနေကြတာအမေအမေစိုးတာ အိမ်မိုင်းသားတယောက်တည်းဆိုတော့လေသိတယ်မလား ကိုရဲ့ရှစ်တော့မောင်ရင်းကတင်ထားရနော်မနက်စာ ဒီနေ့မင်းမွေးငါချက်တာလည်းမမြင်ပြီပါလားဟာ ဟုတ်တယ်လေဟိုဘက်ရင်မလုံးတင်ရလာပိတ်ထားလို့ကိုရဲ့ မလုံးတင်တဲ့နေနဲ့မနေ့ကရန်ဖြစ်တာရဆို ဟုတ်တယ်လေအဲ့ဒါကြောင့်မတင်ကြလို့ကိုကိုအရင်ကြွေးကြည့်တာ မစင်ဂျာကနေနာမည်မေးတယ်ပတ်အသက်မေးတယ်နေရလိစာမေးတယ်ဘာလဲငါပုံစံဝရမ်းပြေးပုံပေါက်နေလို့ ရမ အမကဒီခုလောက်ကူညီပါလား ဟုတ်ပြောလေ အဲ့ဒါပြောလို့ညီမတို့ကူညီရ ငါမင်းကိုချစ်တယ် အမလည်းမင်းကိုချစ်ပါတယ် sorry ပဲမောင်လေးမယောက်ျားရှိတယ် လုပ်ပြီးတန်းသူရှာပြမှာလားရှာပြမှာတန်ကောင်းတယ်ပြောလား သမီးကိုပြောတာမေ့နေ မမေရော သမီးကတော့ပြောတော့မေ့နေ မမ မမကြတော့မသိဘူးပြောတော့မေ့နေအဲ့ဒီတပုတ်ကကြတော့မေ့ မင်္ဂလာပါအမ အေးမောင်လေးမင်္ဂလာပါ ဟုတ်အမမင်္ဂလာပါ မင်္ဂလာပါမောင်လေး ဟုတ်ကဲ့မမမင်္ဂလာပါ အေးမင်္ဂလာပါ ရီးစားလို့ကျင်ပါတယ်ဘာမှမလုပ်ပါဘူးငွေချင်းတွေကိုကြွားကျင်အောင်တက်တက်ပါ ဒါဆိုရင်တော့တော့ပဲငါလည်းရီးစားပဲထားကျင်တာဖုန်းလည်းမပြောကျင်ဘူးစာလည်းမပို့ကျင်ဘူးပြင်မာလည်းမတွေ့ကျင်ဘူး အလုပ်အင်တာဗျူးလေးလာဖြည့်ရပါရှင် ဟောအေးခိုင်းရ ။ဦးကကုမ္ပဏီပိုင်ရှင်လားမန်နေဂျာလား ပိုင်ရှင်ပါကွ ။ဒီကုမ္ပဏီကတူးရဲပိုင်လားအများပိုင်လား တူးရဲပိုင် ။ဒါနဲ့ကျောက်မြတ်ကုမ္ပဏီဆိုတော့ဦးကမိုးကုတ်သားလား ဟုတ်ပါဘိုးကုတ်တာ ။အခုလုပ်ငန်းအမြတ်ငွေရောတော်တော်ရပြီလား မစိုးပါဘူးတော်တော်များတော့စူးနေ ။ဒါနဲ့နောက်ပြီးတော့ နေပါဦး
အခုအင်တာဗျူးကနင်က view မှာလားငါက view မှာ sorry နော်ဆရာရဲ့ကျမကောင်လေးကိုစစ်ဆေးနေကြဆိုတော့ရောင်းသွားလို့ပါ